မင်္ဂလာပါရှင်ချင်းပြည်နယ်မှာလေပြင်းထန်ကြောင်းပျက်စီးသွားခဲ့ရတဲ့ဟာခါမြို့နယ်ကနေအိမ်တွေပြည့်ပြည့်နိုင်ဖို့အတွက်လိုအပ်တဲ့ငွေကြေးတောင်းခံထားပေမဲ့ယခုချိန်ထိမရရှိသေးဘူးလို့သိရပါတယ် ထားမြင့်မှာလည်းစကားကရင်ဒုက္ခတဲ့စကန်သုံးခုမှနေထိုင်တဲ့ဒုက္ခတွေကိုထိုင်းအာဏာပိုင်တွေကပြန်ပို့တော့မယ်လို့သတင်းတွေထွက်ပေါ်နေပါတယ်။ရခိုင်ပြည်နယ်မှာတော့ဒုက္ခတဲ့စကန်သုံးခုမိလောင်ကျွမ်းခဲ့လို့7သိန်း1000ကျော်ပျက်စီးဆုံးရှုံးသွားတယ်ဆိုတာတွေနဲ့ဒုတိုင်းဒေသကစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ပြပေးတော့မှာဖြစ်ပါတယ်ရှင်။ မူပီနယ်ရင်းမြစ်နယ်အနောက်ဘက်မှာရှိတဲ့ဖာလန်ဒီတာကလူငယ်တွေကိုတိုင်းစစ်တမ်းကယူပြုစုထားတဲ့ဖာလန်ဒီတာရဲ့တန်ရာစာဒကြွယ်ဝပုံနဲ့လူမှုစီးပွားရေးဖြစ်ထွန်းပုံသူတည်တနာအစဉ်ခံစားရှင်းလင်းပွဲနဲ့စာအုပ်ဖြန့်ဝေတဲ့အခမ်းအနားကိုဧပြီ25ရက်နေ့မွန်းလယ်ပိုင်းကအန်တန်ကျွေးရမှာပြုလုပ်ခဲ့ပါတယ်။ ဖလန်ဒီတာအန်တန်ကျွေးအနီးမှာဒေယိုထိုင်းကုမ္ပဏီကအမေရိကန်ဒေါ်လာ10,925ယင်းနည်းမြုပ်နှံကလက်စစ်တပ်အား1,925ကဝက်ထုတ်မဲ့ကြောင်းမီဒေးဆိုင်ရင်တုံးလက်စစ်တပ်အားပေးစရုံစီမံကိန်းကိုအကောင့်ထဲပုံမှာဖြစ်လို့2016ခုနှစ်ဧပြီလ21ရက်နေ့အန်တန်ကျွေးရတို့ရရှိစင်မှာဒေတာခံတွေကိုအကြောင်းကြားခဲ့ပြီးနှစ်နှစ်ပြည့်တဲ့နေ့ကိုဒေတာခံတွေကကမကထပြုကအခမ်းအနားကိုပြုလုပ်ခဲ့တယ်လို့သိရပါ
ကျွန်တော်တို့ရဲ့ရင်ကျိန်မှုတွေကိုပါဝင်ပါတယ်။ကင်းနီပြည်နယ်မှာ2016-2019ဘတ်ဂျက်နှစ်မှာရေပင်းရေလုပ်ငန်း34ခုပြုလုပ်ဖို့ရှိပြီးစက်တမ်းဘာ10ရက်ကျော်အသုံးပြုသွားမယ်လို့ကျေးလက်ဒေတာဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကပြောပါတယ်။ လက်ရှိချိန်မှာလည်းပြည်내အတွင်းရေရှားပါးတဲ့ပြဿနာကိုဖြေရှင်းပေးဖို့အတွက်တိတိကျကျမုံငွေတရက်ထားရှိပြီးအကူအညီတောင်းခံလာတဲ့ဒေတာတွေကိုအကူအညီပေးရမယ်လို့လည်းတည်ကြပါတယ်။ဒီနှစ်နွေရာသီအတွက်အရင်နှစ်တွေထက်ရေပြည့်လင်းမှုဖြစ်ပေါ်နေတဲ့အတွက်ဌာနအနေနဲ့စီမံကိန်းတွေရေးဆွဲကကြိုတင်ပြင်ဆင်မှုတွေပြုလုပ်ပြီးအကူအညီပေးဖို့အတွက်ငွေ300တရမ300ကိုအတုံးပြုနေတယ်လို့ဆိုပါတယ်။ဖေဖော်
luade jiwa adi di ye akwa wiri luye inji ya luade anezong luame jikalani tadi bama toche biro budget in donge bare. လက်ရှိချိန်ဒီပြည်နယ်အတွင်းမှာကျေးရွာပေါင်း937တိရှိတဲ့နှစ်23ရွာမှာရေပြည့်လင်းမှုရှိပြီးတိုးတက်လာတဲ့ကျေးရွာတွေလည်းရှိပါတယ်။ကျေးရွာတွေအနေနဲ့ရေပြည့်လင်းမှုရှိလာပါကတပ်ဆိုင်ရာမြို့နယ်စီမံခန့်ခွဲရေးကုမ္ပဏီကနေတဆင့်အချိန်မရွေးဆက်တွယ်ကူညီတောင်းခံဖို့ကြေးလက်ဒေတာဖွံ့ဖြိုးရေးဦးစီးဌာနကဖိတ်ခေါ်ထားပါတယ်။ ချင်းမီလေမှာဟာခစီပင်ကနေဧပြီလ6ရက်နေ့ကလေပြင်းတံကြောင့်ပျက်စီးခဲ့တဲ့အိမ်များပြည်ပင်ဖို့ဟာခကယ်ဆေးရေးကော်မတီ HRC ကိုအကူအညီတောင်းခဲ့ပါတယ်။ဒါပေမဲ့အခုထိပြတ်ကြရလာချက်ကို HRC ကနေမရရှိသေးဘူးလို့သိရပါတယ်။ဘုံဒင်ခန့်တိစီပင်ဌာနကသူပြထောက်ပံ့တဲ့အခြားလိုအပ်တဲ့တန်ကြောင်အစရှိတဲ့ပစ္စည်းကိရိယာတွေအတွက်ကျွန်တော်တို့စီအကူအညီတောင်းတယ်။အိမ်နောက်စုသုံးဆယ်ခွန်စုကို အရှာစီကနေအစိုးရရဲ့စောက်လုပ်ပေးတဲ့အိမ်တွေအတွက်အိမ်သာစောက်လုပ်ဖို့တအိမ်ထောင်နဲ့ကျပ်ငွေ၃သိန်းနဲ့အစိုးရကစောက်ပေးတဲ့အိမ်တွေပြုပြင်ဖို့ကူညီနေပါတယ်။မယကဥက္ကဋ္ဌနဲ့တီမီချိုနန်မန်မယကဥက္ကဋ္ဌကတော့အရှာစီကနေတရက်ကူညီဖို့ပြောတယ်။ဇင်းကိုတော့စီပင်ကနေကျွန်တော်တို့စီပေးဖို့ပေါ့။အခုအစိုးရကနေစောက်လုပ်ပေးတဲ့အိမ်တွေကိုပြုပြင်ဖို့မေလမှာ၂သိန်းစီကူညီမယ်။ပ
Kunimaba. A Suriaga song made a nasu lia the second as Sugo, and Pupin put Jungwe Nathansi Kunipu Shibi, a Suriaga salo be a re ha, then let Pupin pull Lure drag a coolo, Kunida Pitelo diabare. A two old Mikajo. A good unison of Bobby or Yibu Sidney, Minigale BBB, Tabi Mekada, Murinji, a Kangone, Seo Naga Yiga in Sapo, a wish of Bula Wakane. Tapumatambu, Nani Alamaro Yishi de, and I really GBB, Tago Boma Binabo Sidney Bare. Tanya Man is that a cheese like in Dokade Sakanto Hupite, Mila, Nupune, Obia Sakandria, Dokade, the Tinghangu, Yamananga Niedo, don't need dream, Jambupu, Dida can tie on up by Niga, Pure Luther Tin, Top on Nipare. Even the second year nigger, time your money set, Dakanya, may some new nigger, a two CYs on Kamama, Timba Kate, Doka de Miasaya, a seaway pima, a coolo, Doka de the thing can go, near Bianpo, Pinsen Moody, Lonely Delo, that Dukanya won. Nice to tap, someone tanga, a seaway mapioca delo, the dendiga, so bale.
ဒီလိုတရင်ထွက်ပေါ်မှုအပေါ်အုံမြင့်တော့ကတဲ့စခန်းကအမိမဖော်လို့တဲ့စခန်းတော်ဝန်ရှိသူတူကတော့ထိုင်းအစိုးရအနေနဲ့ဒုက္ခတွေပြန်ပို့မဲ့သဘောထားတွေကအမြဲတမ်းရှိနေတာဖြစ်ပေမဲ့ သူရဲ့သဘောထားတစ်ခုတည်းမပြီးပဲမြန်မာအစိုးရနဲ့ဒုက္ခတွေရဲ့သဘောထားတွေလည်းရယူဖို့လိုတယ်လို့ကရင်သတင်းစင်ကပြောပါတယ်အခုကျင်းပခဲ့တဲ့ဒုက္ခတွေများဆိုင်ရာအစည်းအဝေးမှာဒုက္ခတွေများဆိုင်ရာမဟာမင်းကြီးယုံ UNHCR KRC တာဝန်ခံတရားဖြစ်တဲ့နော်ဘလူးမင်းနိုင်စံကထိုင်းအနာပိုင်တွေအနေနဲ့သူတို့ကိုပြောထားတာကတော့အခြေအနေမကောင်းသေးလို့မပြန်နိုင်သေးဘူးဆိုတာသူတို့လက်ခံထားတယ်လို့ဒုက္ခတွေတွေကိုယ်တိုင်ရဲ့သဘောထားဆုံးဖြတ်ချက်အပေါ်မှာလည်းမူတည်တယ်လို့ပြောပါတယ်။ရခိုင်ပြည်နယ်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေနဲ့ပတ်သက်ပြီးဒေသခံတွေကိုမြန်မာတပ်မတော်ကပေါ်လာဆွဲတာရှိရင်ခိုင်လုံတဲ့တပ်တွေထောက်ထားရတ
ဒီနေ့ကတော့ကျွန်တော်တို့ကတော့ဟိုတက်ပတ်တူနဲ့ကျွန်တော်တို့ကတော့ ဒီလိုစီစီရပြစ်စာပြစ်စောတဲ့အခါခုနပြစ်စာရဲ့မဆောင်ရွက်ပုံစံကျွန်တော်လမ်းညွှန်ပါကြတဲ့လူတွေရှိပါတယ်။ဒါနဲ့ပတ်သက်လို့လည်းခုနချက်လက်များရှိရင်ကျွန်တော်ရှိပြောပါတယ်ကျွန်တော်တက်ဆိုင်ရာဟိုတမ္မာဘူးတိုင်းဘူးတွေနဲ့ပုံစံတွေနဲ့ပြီးတော့ဒါလေးကျွန်တော်တို့ကအကွယ်တားဆီးပေးရမှာဖြစ်ပါတယ်။နောက်ဆုံးရတဲ့တဲ့တွင်အရာကတော့ရခိုင်ပြည်နယ်အစိုးရအဖွဲ့ကိုဧပြီလထဲကအတိပြန်လ
Data pun jauh lebih sangat mah, akak kiri sila nainu. Alam way wong pukang jauh gule, ya kan bina wong jicho unyi puka pio barai. Yang lain itu, lupa sama ya, silo, akak kiri, jadi, nyanyi nyanyi sini pak. Tahu jono lupa, di akak kiri bu, hello jualan nain lepas lah, di cuba. Di lo jualan nain mau tu, jono lupa, alam pukang bawa biro, sangat bosu lah deh. ยังคันบินเนี่ยสวยอ่ะพวกนี้เนี่ยปีตุเรตีเต็นตีไทยเด็ดเด็ดเฉลี่ยดูเลยอาจจะเนี่ยตัวเบี้ยนี่ทบเบี้ยนไปรวมเมลูเลยวันจีเจ้าก็เด็ดเด็ดเท่าเรื่องพิสูจน์ตัวมาเลยเช่นยังคันบินเนี่ยสุดมือเนี่ยพอทุกภาพเป็นอะไรตัวก็เด็ดสักคำมาเมล่าต้องยังเด็กอ่ะเมล่าจะมุดคุปปี้บ้าเข้าไปเลยไอ้ที่ตัวก็เด็ดสักคำมาเนี่ยแต่งงานสักชั้นเนี่ยอยู่เป็นอะไรตัวยาวเอ็งมา ไอ้ดิมันได้กุ้งหายเฉยอ่ะทำไมใช่อะมาอากูรู้มีลองตัวอะไรพี่เต๋อหรือยังคันบินเนี่ยเยอะแต่พกกับพี่มาเลยจังรู้ดีสองเดียคันเลียจังรู้ปัญชาทำไมใช่ยังเดียบอ่ะจังรู้ยิ่งเข้าตัวเลยรู้ดีอ่ะไอ้ยาทำไมใช่ยังเดียสั่งลงโอ้มีลองตัวละรออารมณ์สองเดียจะกูต้องจังรู้จะกูน้องไอ้มีลองเนี่ยมีเจ้าอย่าด้วยกันจังรู้สองเช็คอะไรเนี่ยเช็คอะไรเนี่ยสองรู้เช่าสองที่บ้าน พอทุกบ้านทุกการเดินสักคำมาสิ่งที่ด้วยคำบางแต่ยังอาศัยคนสังสีเดียดเหงาอาศัยงานสังอาทิตย์มีหลังจวนดวงอาทิตย์จะเต็มบ้านจะท่องต้องอาจจะพูดเปลี่ยนสิ่งส่งดวงอะไรลูกสุดเดียวเนี่ยมีแต่ฐานะเย่ทบเย็นเฉยยะตียาบาร์เลยอาคุปิสินะเป็นตัวบีโร่มีสารหลังเฮเร่เองปัญชิงโอสุดเดียวมีมาเยสังหะมุ่งเพื่อเยียวยาบาร์เลย พอทุกบ้านทุกการเดินสักคำหาอยากให้บินเอามาณท่าสนิทกันได้ก็สูบอัจฉริยะผู้บริจาคโอ้แม่เอ็มเอฟเคอาร์เอ็งอาลีเรโก้เนียชาราเบียสักคำพิบาร์เลยเกี่ยมบินเอ็มยาวดีขยายวาเลมิโอเนคเวม้าเชชาร์เอ็งเกี่ยมยูดาสิยงเกี่ยมยูลาอัคฮ์เกี่ยมยูดากาโกยิตพุ่งเกี่ยมดิโอเนวาเลเชซ่าสุยัตเตจ้าเอเบนสตังเยก้าพิคลูนีบาเตมามุตุคุพิเคบาร์เลย เกี่ยนที่อุทานาชงในมีพิเศษอุกฤษณียาเหตุว่าเลยชี้ใส่สุยาเย่สักก้าสกุลเอาขันผิวหน้าผิวหามูบ่มุจิมิวจดูอุสังเนี่ยเอออันนั้นเสกขันก็ตามยึดทาร์เรจ้าก็ตั้งแต่ในมีเทวุเวียงลาราจ้าพิเคมูพิลุนีบาพิเคเรลุเกี่ยนที่อุสิอุสิชอบ่มุจโชสอนีดามยาก็เกี่ยนแต่ดินสิงอุบโยบาร์เลยผิวหามูบ่มุจิมิวจดูอุสังบีลันเนี่ยพิเศษบ่าวเนี่ยตั้งพ่อเวเนียก็การนั้นสิเนี่ยยอดร้อนเนี่ยส่งเลียบุกับบดิงขอสังลาบีมินเนต้องเสกขันอุกฤษ
Luokra KNRA Sitoto Bucho so Isaacu Tan Timbiabi Yin Chen Yi Posonide Galama Asuya de Anine Nepas Lizare Anine Now no Dilumyo Mapulo Timbulo Bomucho Son and Amyaga Kenya the Din Single Sapio Kebare Ken Yuma Dripasanji Nibinya Taku Pu Pwen but to so a glossiga Napata Nia Tat Hai Kisari Napasanji Lila Yelung and Rigo Bibian Melo Sound I did at Chima Dido Kisari and Nene and Yara Pinima Pit Dario, since it posts on a net car, the PP, delay drama pitero, Dugasu Barre. Gayabinema, what I can do, Pilta like be met, Pitan Dwala and the Yendu, Sigamalina, Edra, Bingo Selaka and Nima Pitelo, Gayabine, Sibin da Yitanaga, Biovare. Gayabine, Drenchi, New Nedaima, Sibin da Yiga, New Windy, Pitan Dwala do Rigo, Walone Dabi, a conga canida gayrigo, Ibella Nestor Yaniga, Pilta like be pit be met, Pitan Dwala do Riga, Simi Sigan and Madwala Edra. New ဒီဝင်ရောက်ဖြစ်တန်းသွားလာနေတဲ့ယင်တွေကိုပုံမှန်အတိုင်းဆက်လက်ကောက်ခံနေအောင်မှာဖြစ်တယ်လို့ကြားပြီးနဲ့ချိန်ပင်သားရေးဌာနကပြောပါရယ်2016ခုဘတ်ဂျက်နှစ်အတွင်းမြို့ဝင်ဂိတ်တိုင်းကိုကန်ထရက်စနစ်နဲ့လုပ်ပိုင်ခွင့်ပြုထားပြီဖြစ်တယ်လို့စီပင်သားရေးအဖွဲ့တွေကဥပဒေခန်းချပုံမှန်15ခန်းငယ်အရဘင်းခုံကိုဆက်လက်ကောက်ခံနေပြီးရရှိတဲ့အခွင့်အရေးကိုမြို့ပတ်ဝန်းကျင်တန့်ရှင်းတာ
Bikong kaiti ko wadabi makaufu tu nyunjar habi dapit deh. Tapi aku orang bibi makunsen sedaya tu jang wadari mienya tu jang wadari kaiti ko tu aro pebi labi. Aku pebi labi semua tu makau ludo mayau tu apa ludo? Yuwen, tercha nemi bimba ma lade jini bama tu aro kau ama bano wadabi makau ya dengan dulu tu ni tu ane tu tu tempat yang nong tade dengan tu kau ya. Biduri dua ayam kala sesa kedega, anak sepik kebule, bini aduan si, si benda ayam mewen kedua. Tersanya tawon si duri ne, bubau ni nabi, biduri dua asembi si mesenet ku dua, sanya dua pok si jang, gaya bini si benda ayam ne lumu ye wenjiga, jawabare. Ayam ala dah dulu aro, si benda ayam ya tawon aku lu seilu ni jare, dah lulu bayi le macina bubu no, pianu dia kamacaro. Jadi si benda yang urut itu juga le, urut ni kan lembap pasir juga no. Lulu ni asimpi me, si benda ni asimpi me solo. Tengah dekat jalan, sumpah lah kedai kan si me solo. Aujie masih je, jangan jangan tanah saya aji je. Kau suria apa ka masuria pada lembang lomio bo no. Naku kunci jauh si je bo. Jangan time bermi lo, kampung upaya orang lo sumpah bo segugah. Mereka tengah daya pedun hayon le, pinet pedun si mune dahingu. Tanah itu sangat rui, wentrap sedang dua lana ini seni terkunci bi. Acha Yinji itu agaknya, Yinji di sini dia mula, wengkong gaya terkusta sedang dua lana kuingu bi. Tashi deh lo, si bintang ayu pasiga piawa le. Nampaknya cawan nampaknya kompeten ni ada, bini ada yang si mula dah ni ba. Yang wengkong gaya mula lo, si bintang ayu pun mah kontrak bintah bi. Kakan ya si tarang we. แต่ง่ายอย่างนั้นสักคนนั้นแต่งกูดังจะยาสีเดียวตียาบาลเช่นอาศัยเงินจะช่วยอาเปียมีบ้านวิดีโอบ้างช่วยเล่นเช่นมีจ้าบ้านเช่นน่าเป็ดดีลุ่ยเช่นมาสามเมียจะช่วยจ้าบุตรตั้งตรงยี่ที่เป็ดสิ่งเงินยันนักเพื่อนผิวบ้านเช่น